အလုံးမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ဒီနေ့တော့ပုံသက်တည်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆင်ခြင်ခွင့်ရဖို့ဖြစ်ပါတယ်သခင်ယေရှုခရစ်တော်ကကျွန်တော်တို့ယုံကြည်သူတွေကိုစားကဲသူအလင်းကဲသူအသက်ရှင်ရမယ်လို့ကျွန်တော်တို့ကိုဖော်ပြခဲ့ပါတယ်ကျွန်တော်တို့ကကမ္ဘာပေါ်မှာအသက်ရှင်စဉ်ကာလမှာဤလောကရဲ့အလင်းဤလောကရဲ့စားဖြစ်တယ်လို့သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုပြောခဲ့တာဖြစ်ပါတယ်အဓိပ္ပာယ်ကတော့ကမ္ဘာလောကမှာကျွန်တော်တို့အသက်ရှင်စဉ်ကာလမှာအဓိပ္ပာယ်ရှိသောအသက်ရှင်မှုဖြစ်ပြီးတော့မှကျွန်တော်တို့အသက်ရှင်ခြင်းကနေပြီးတော့မှအများအတွေ့ပုံဥပမာပုံသက်တည်ဖြစ်ဖို့သခင်ယေရှုခရစ်တော်ကအလိုတော်ရှိခဲ့တာဖြစ်ပါတယ်ကျွန်တော်တို့ model boy model girl ဆိုတာကျွန်တော်တို့ကြားဖို့မှဖြစ်ပါတယ် model boy model girl ဆိုတာကစံပြမယ်စံပြမောင်နေဖြစ်ပါတယ်ဒီနေ့ယုံကြည်သူခရစ်ယာန်ဆိုတာကဒီကဘာပေါ်မှာရှိတဲ့လူသားတွေအတွက် model boy model girl ဖြစ်ပါတယ်စံပြမယ်စံပြမောင်နေဖြစ်ပါတယ်ဘာကိုစံပြရမလဲဆိုတော့သခင်ယေရှုခရစ်တော်ရဲ့အသက်တာသခင်ယေရှုခရစ်တော်ကိုပုံဥပမာယူပြီးတော့မှကျွန်တော်တို့အသက်ရှင်တဲ့အခါမှာခရစ်တော်ရဲ့ပုံသက်တည်ကကျွန်တော်တို့အပေါ်မှာပေါ်ပြီးတော့မှကျွန်တော်တို့ကိုကြည်ပြီးတော့မှလူတွေအတွက်တည်ဆောက်စရာပုံသက်တည်တွေဖြစ်ဖို့ဖြစ်ပါတယ်ကျွန်တော်တို့တိမောသေဩဝါဒစာပထမဆုံးအခန်းကြီး၄အငယ်၁၂ကိုကြည့်တဲ့အခါမှာသင်ဤအသက်အရွယ်နှုတ်ပြူဒီကိုအဘယ်သူမျှမထီမဲ့မြင်မပြုစေနှင့်စကားပြောခြင်းကြင့်ကြံခြင်းသူတစ်ပါးကိုချစ်ခြင်းဝိညာဉ်သဘောရှိခြင်းတစ္ဆာဆောက်ခြင်းစင်ကြယ်ခြင်းအရာမှာယုံကြည်သောသူတို့အားပုံသက်တည်ကိုပြလောဒီနေရာမှာတော့ရှင်ပေါလုကတိမောသေကိုပြောတာဖြစ်တယ်တိမောသေကအသင်းတော်ရဲ့ဥဆောင်ဥရွယ်ပြုတဲ့သူတယောက်ဖြစ်တဲ့အတွက်သူ့ရဲ့နှုတ်ပြူခြင်းကလူတွေအတွက်မထီမဲ့မြင်ပြုစရာမဖြစ်စေဘူးသူအသက်ငယ်သောညာလေသူ့ရဲ့စကားပြောခြင်းကြည်ကြံပြုမှုခြင်းသူတစ်ပါးကိုချစ်ခြင်းဝိညာဉ်သဘောရှိခြင်းနဲ့တစ္ဆာဆောင်ခြင်းစင်ကြယ်ခြင်းစသောအရာတွေမှာသူကပုံသက်တည်ဖြစ်နေဖို့အတွက်ရှင်ပေါလုကသူ့ကိုရေးသားတိုက်တွန်းထားတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အဲ့တော့ဒီနေရာမှာတိမောသေနဲ့ကျွန်တော်တို့ယုံကြည်သူအားလုံးပုံသက်တည်ဖြစ်ပြီးတော့မှအသက်ရှင်ပြရမယ့်အရာ၅ခုကိုရှင်ပေါလုကဖော်ပြထားတာဖြစ်ပါတယ်ပထမတစ်ခုကတော့စကားပြောခြင်းဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေဖြစ်တဲ့အတွက်စကားကိုပေါက်ကရပြောလို့မရဘူးကျွန်တော်တို့ပြောဆိုဆက်ဆံတာတခုချင်းစီတိုင်းကပုံသက်တည်ဖြစ်ရမယ်ကျွန်တော်ပြောလိုက်တဲ့စကားလုံးတိုင်းကအတိတ်ပဲရှိပြီးတော့မှပြုပြင်တတ်သောစကားလုံးတွေဖြစ်ဖို့လိုတယ်ကျွန်တော်တို့ပြောလိုက်တဲ့စကားလုံးတွေကပျက်စီးစေပြီးတော့မှလူတွေလဲပြူသွားတဲ့စကားလုံးတွေမဖြစ်ဘူးကျွန်တော်တို့ဂရုစိုက်ရမယ်ဒီနေ့ကျွန်တော်တို့စကားပြောခြင်းအရာမှာလဲကျွန်တော်တို့ကပုံသက်တည်ဖြစ်တဲ့စကားတွေကိုကျွန်တော်တို့ပြောဖို့လိုတယ်ခရစ်ယာန်တယောက်ဖြစ်ပြီးတော့ဘယ်လိုပြောဆိုနေထိုင်သလဲဆိုတာကပုံဝင်ချိန်ကကျွန်တော်တို့ကိုစောင့်ကြည့်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကခရစ်ယာန် model boy model girl ဖြစ်တဲ့အတွက်စကားပြောတဲ့နေရာမှာကျွန်တော်တို့ကသတိထားပြီးတော့မှအကောင်းဆုံးဘုရားသခင်ဘုန်းတော်ထင်ရှားအောင်ကျွန်တော်စကားပြောဖို့ပုံသက်တည်ကောင်းဖြစ်အောင်စကားပြောဖို့လိုပါတယ်။နံပါတ်1အချက်ကတော့သူကဘာပြောတယ်လဲဆိုတော့ကြင်ကြံပြုမှုခြင်းဒါကတော့ကြင်ကြံပြုမှုခြင်းဆိုတော့ကျွန်တော်တို့ဘယ်လိုလောက်ကန်ဆောင်ရွက်တယ်လဲပေါ့နော်။အလုပ်တစ်ခုနဲ့ပတ်သက်ရင်ကျွန်တော်တို့စိတ်ပါလက်ပါလုပ်ရည်လား။အလုပ်ပေါ်မှာကျွန်တော်တို့ရဲ့စိတ်နေသဘောထားတွေဘယ်လိုလဲ။ကျွန်တော်ထမ်းရွက်ရမယ့်တာဝန်တွေပေါ်မှာဘယ်လိုစိတ်နေသဘောထားရှိတယ်။အတင်းတော့တာဝန်ကိုကျွန်တော်ထမ်းရွက်တဲ့အခါဘယ်လိုစိတ်နေစိတ်ထားနေကျွန်တော်ထမ်းရွက်နေတယ်လဲ။အဲ့ဒီပြုမှုကြင်ကြံခြင်းတစ်ခုချင်းစီတိုင်းကလည်းယုံကြည်သူတွေအရှိမပုံသက်တွေဖြစ်ရမယ်လို့ဖော်ပြထားတယ်ဆိုတော့ယုံကြည်သူရဲ့လည်းမဟုတ်ဘူးတကယ်လူတွေရဲ့အရှိမအားလုံးသောလူတွေရဲ့အရှိမကျွန်တော်တို့ကပုံသက်တွေဖြစ်အောင်အသက်ရှင်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ရဲ့ကြင်ကြံပြုမှုချင်းကျွန်တော်တို့ရဲ့စိတ်နေစိတ်ထားကျွန်တော်တို့လှုပ်ပုံကင်ပုံသွားပုံလာပုံနေပုံထိုင်ပုံတစ်ခုချင်းစီတိုင်းကပုံသက်တွေဖြစ်ဖို့လိုပါတယ်နောက်တစ်ခုကတော့သူတစ်ပါးကိုချစ်ချင်းဖြစ်ပါတယ်ဒီနေ့ယုံကြည်သူဆိုတာကဖယားသခင်ရဲ့ချစ်ခြင်းမေတ္တာကိုခံစားသိရှိတော်သူဖြစ်တယ်ဖယားသခင်ကချစ်ခြင်းမေတ္တာဖြစ်တယ်ဖယားသခင်ကချစ်ခြင်းမေတ္တာဖြစ်တဲ့အတွက်ကျွန်တော်တို့ကချစ်ခြင်းအရာမှာအများအရှိမှာပုံသက်တည်ဖြစ်တဲ့သူဖြစ်ဖို့လိုတယ်ကျွန်တော်တို့ကလူတွေကိုခွဲခြားဆက်ဆံတတ်တဲ့သူတွေလူတွေကိုအနှိတ်အမြစ်မညီချစ်တတ်တဲ့ပုံစံမျိုးမဖြစ်ဖို့လိုပါတယ်ကျွန်တော်တို့ကလူသားအလုံးကိုဖယားသခင်မေတ္တာနဲ့ချစ်ပြဖို့လိုပါတယ်အသေးတော်မှရှိတဲ့သူတိုင်းကိုကျွန်တော်တို့ကဖယားသခင်ရဲ့မေတ္တာနဲ့ကျွန်တော်တို့ချစ်နိုင်ဖို့လိုပါတယ်အဲ့ဒါမှသာလျှင်ယုံကြည်သူတွေအရှိမကျွန်တော်တို့ရဲ့သူတပားကိုချစ်ခြင်းအရာကအများအတွေ့ပုံသက်တည်ဖြစ်မှာဖြစ်ပါတယ်ဤခုမြောက်ကတော့ဝိညာဉ်သဘောရှိခြင်းဖြစ်ပါတယ်ဒီနေ့လောကမှာကျွန်တော်တို့ကဇာတိသဘောနဲ့ပဲအမြင်နဲ့အသက်ရှင်လို့မရပါဘူးဇာတိသဘောနဲ့အသက်ရှင်မှတော့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာကအခြားသောလူတွေနဲ့အသက်တာနဲ့ဘယ်လိုများကွဲပြားတော့မလဲမကွဲပြားတော့ဘူးเนาะ
ကျွန်တော်တို့ကသခင်ရှုခရစ်တော်အားဖြင့်ဝိညာဉ်လူတွေဖြစ်ပြီးဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့ကဝိညာဉ်သဘောနဲ့အသက်ရှင်ရမယ်ဇာတိသဘောအသက်ရှင်ခြင်းကိုကျွန်တော်တို့ကစွန့်ပစ်ပြီးတော့မှဝိညာဉ်သဘောနဲ့အသက်ရှင်ပြီးတော့မှဝိညာဉ်သဘောနဲ့အသက်ရှင်ခြင်းအားဖြင့်အများအတွေ့ပုံသက်တည်ဖြစ်ဖို့ဖြစ်ပါတယ်တစ္ဆာဆောက်ခြင်းဆိုတာကတော့ဒီနေ့အခက်အခဲရှိနေတဲ့အချိန်ကာလကကြက်တဲနေတယ်ဒီလိုအချိန်ခါမျိုးမှာဘုရားသခင်အပေါ်မှာယုံကြည်ခြင်း၌ခိုင်မြဲပြီးတော့မှဘုရားသခင်အပေါ်မှာတစ္ဆာဆောက်တည်နေသလားတစ္ဆာမဆောင်တည်ပဲနဲ့ဘုရားသခင်ပေါ်မှာတစ္ဆာဖောက်သလားဆိုတဲ့အကြောင်းဖြစ်ပါတယ်။ဒီနေ့ယုံကြည်သူတွေကယောဂဗျာတွေခံစားလာရတဲ့အခါကျရင်ဘုရားသခင်ကိုကိုးကွယ်ပြီးတော့ယုံကြည်ခြင်း၌ခံခန့်ဖို့ဘုရားသခင်ကိုတစ္ဆာရှိဖို့မဟုတ်ပဲနဲ့သွားပြီးတော့မှဘေးရင်တွက်တာတို့အောက်လန်းဆရာနဲ့သွားရောက်ပြီးတော့မှကုသတာတို့စသောယုံကြည်ခြင်းမခံမှာပဲနဲ့တစ္ဆာဆောင်တည်ခြင်းမရှိတဲ့ယုံကြည်သူတွေမြောက်များစွာရှိနေပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကခက်ခဲသောအချိန်ဘယ်လိုအချိန်တွေမျိုးမှာပဲဖြစ်ဘုရားသခင်၌တည်ယုံကြည်ပြီးဘုရားသခင်ပေါ်မှာတစ္ဆာဆောင်တည်နေဖို့လိုအပ်တယ်။အဲ့ဒီလိုမျိုးဘယ်လိုအချိန်တွေမျိုးမှာပဲဖြစ်ဘုရားသခင်ကိုတစ္ဆာဆောင်တည်ခြင်းနေခြင်းကကျွန်တော်တို့ရဲ့အသက်တာကသူများအတွက်ပုံသက်တည်ဖြစ်ပါတယ်။ဟာနောက်ဆုံးတစ်ခုကတော့ဒါကတော့စင်ကြယ်ခြင်းအရာဖြစ်ပါတယ်။စင်ကြယ်ခြင်းအရာမှာကျွန်တော်တို့ကပုံသက်တည်ဖြစ်ရမယ်လို့ပြောတဲ့အခါမှာအရှိမကျွန်တော်တို့စကားပြောတဲ့အရာတွေကကျွန်တော်တို့မစင်ကြယ်ရင်ကျွန်တော်တို့စင်ကြယ်ခြင်းကိုကျွန်တော်တို့ရမှာမဟုတ်ဘူးကျွန်တော်တို့ရဲ့စကားပြောခြင်းတွေကစင်ကြယ်နေဖို့လိုတယ်ပြီးတဲ့အခါမှာတော့ပြုမှုကြင်ကြင်ခြင်းမှာလည်းကျွန်တော်တို့ရဲ့ပြုမှုကြင်ကြင်ခြင်းကစင်ကြယ်နေဖို့လိုတယ်သူများအရှိတမျိုးသူများအနောက်တမျိုးပြုမှုကြင်ကြင်နေတယ်ဆိုရင်ကျွန်တော်တို့ရဲ့ပြုမှုကြင်ကြင်ခြင်းကစင်ကြယ်မှာမဟုတ်ဘူးဒီတိုင်းပဲတပားသူကိုချစ်ခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့ချစ်ခြင်းကစင်ကြယ်သောချစ်ခြင်းဖြစ်ရမယ်အဲအဲ့ဒီအထက်မှာမစင်ကြယ်သောချစ်ချင်းတွေအိမ်တော်ကြီးဖောက်ပြန်မှုတွေပါလာပြီဆိုလို့ရှိရင်ကျွန်တော်တို့တွေကစင်ကြယ်သောချစ်ချင်းကိုကျွန်တော်တို့ရရှိမှာမဟုတ်ဘူးနောက်တစ်ခုကတော့ဝိညာဉ်သဘောရှိခြင်းလို့ပြောတဲ့အခါမှာလည်းကျွန်တော်တို့ဝိညာဉ်သဘောကိုအမှန်တကယ်ရှိဖို့လိုတယ်ဝိညာဉ်သဘောကိုလူရှိမှရှိပြပြီးတော့မှလူနောက်မှာတော့ဇာတိသဘောတွေကျွန်တော်တို့အသက်ရှင်နေမယ်ဆိုရင်အဲ့ဒါလေကျွန်တော်တို့တန့်ရှင်းသောစင်ကြယ်သောအတ္တကိုကျွန်တော်တို့ရရှိမှာမဟုတ်ဘူးဒီတိုင်းပဲတစ္ဆာဆောင်တည်ခြင်းဆိုတဲ့အရာမှာလဲကျွန်တော်တို့ကဖျားသခင်တပါးတဲကိုတစ္ဆာဆောင်တည်ဖို့လူတယ်အဲ့တော့စင်ကြယ်ခြင်းအရာဆိုတဲ့အရာကိုကျွန်တော်တို့ဘယ်လိုရနိုင်လဲကျွန်တော်တို့ကိုစင်ကြယ်နိုင်စေတာကယေရှုခရစ်တော်ပဲဖြစ်ပြီးတော့မှစင်ကြယ်ခြင်းဆိုတာကဖျားသခင်တပါးတဲကိုသာယုံကြည်ခြင်းစင်ကြယ်ခြင်းဆိုတာကသခင်ယေရှုခရစ်တော်ကိုသာလင်မိမိသခင်ဖြစ်စေခြင်းပဲဖြစ်ပါတယ်အဖရားသခင်တပါးဒီကိုသာလည်းကိုးကွယ်ခြင်းသခင်ယေရှုခရစ်တော်တပါးဒီကိုသာလည်းကိုယ့်ရဲ့သခင်ဖြစ်စေခြင်းအဖြစ်ကျွန်တော်တို့ကစင်ကြယ်ခြင်းအသက်တာကိုရရှိမှာဖြစ်ပါတယ်။အဲ့တော့ချစ်သောမိဘညီကိုမောင်နှမတို့ကျွန်တော်တို့တွေကကမ္ဘာလောကမှာအသက်ရှင်စေကာလမှာယုံကြည်သူတွေဖြစ်တဲ့စံပြမယ်စံပြမောင် model boy model girl ဖြစ်တယ်ဆိုတာကိုကိုယ့်ကိုမမိပါနဲ့။ဒီနေ့ကျွန်တော်တို့ကစကားပြောခြင်းအရာမှာတော့လောကောင်းကျင့်ကြံပြုမှုခြင်းအရာမှာတော်လကောင်းသူတပားကိုချစ်ခြင်းအရာမှာတော်လကောင်းဝိညာဉ်သဘောရှိခြင်းအရာမှာတော်လကောင်းတစ္ဆာဆောင်တည်ခြင်းအရာမှာတော်လကောင်းစင်ကြယ်ခြင်းအရာမှာတော်လကောင်းအဲ့ဒီအရာတွေအတွက်ကျွန်တော်တို့ကအများအတွေ့ပုံသက်တည်ဖြစ်နေဖို့လိုပါတယ်အဲ့တော့နေ့စဉ်တိုင်းမှာလူတွေအရှိမယုံကြည်သူတွေရဲ့အရှိမပုံသက်တည်ဖြစ်ပြီးတော့မှဘုရားသခင်ရဲ့ဘုန်းတော်ကိုတိုးရထင်ရှားစေသောယုံကြည်သူစံပြမယ်စံပြမောင်တွေဖြစ်စေဖို့ဝင်ငါခွန်အားပေးပါれအရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့အဘဘုရားသခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပါ၏နှုတ်ကပတ်တော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါれသာသမီတို့သည်ဤလောကမှာအသက်ရှင်စဉ်ကာလမှာပုံသက်တည်ဖြစ်စေသောစံပြမယ်စံပြမောင်များဖြစ်ပြီးဘုရားသခင်ဘုန်းတော်ကိုတိုးရထင်ရှားစေသောယုံကြည်သူများဖြစ်နိုင်ပါမည်ကြောင်းတပါးကြီးတော်သားတော်သခင်ယေရှုခရစ်တော်၏မြတ်သောနာမကိုအမိပြု၍ဆုတောင်းပါ၏ဖာဘုရားသခင်အာမင်ထာဝရဘုရားသည်တင့်ကိုကောင်းချီးပေး၍ဆောင်မတော်မူပါစေသောထာဝရဘုရားသည်တင့်၌မျက်နာတော်အလင်းကိုလွတ်၍ဂရုဏာကျေးဇူးပြုတော်မူပါစေသောထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသော